ဒါလေးကတော့ဟော်လန်ဒိုမျိုးစားလေးဖြစ်တဲ့ယုံမာလေးပေါ့နာမည်ကတော့သူ့ကိုကျွန်တော်တုတ်လို့ပေးထားတယ်တပွေးတစ်ပိုက်ကြီးပဲမစီမဆိုင်ဟိုသချင်းအောင်သွားတည်ရတယ်ငါသမီးစာကြက်နေတယ်အိမ်ရှိမှာဘလို့ကောင်းနေလဲဟိ